ရင်ဆုံးအနေနဲ့ပို့မျိုးသားကော်ပိုရိတ် PNDF အနေနဲ့အာဏာသိမ်းစစ်ကောင်စီတပ်ကိုပထမဦးဆုံးစစ်ဆင်ရေးလှုပ်ဆောင်ရမှာရင်ဆိုင်ကြုံတွေ့ရတဲ့အခက်အခဲစိန်ခေါ်မှုတွေနဲ့ပတ်သက်ပြီးပြောပြပေးပါဦး။ဟုတ်ကဲ့ကျွန်တော်တို့ဒါကျွန်တော်တပ်ဖွဲ့အနေနဲ့ပေါ့နော်။ဒါတပ်ဖွဲ့ကျွန်တော်ပို့မျိုးသားကော်ပိုရိတ်တပ်ဖွဲ့အနေနဲ့တော့ကျွန်တော်တို့တော်ပြီများကိုကျွန်တော်ကစိန်ခေါ်မှုတော့ပို့မျိုးသားဖြစ်တဲ့အတွက်ကြောင့်ဒီပထမဆုံးတော့ကျွန်တော်တို့ကဟိုအိုးပီတူတူနဲ့ကျွန်တော်ထိုက်တိုက်အရင်တိုင်ရတယ်။နောက်ပြီးတော့ကျွန်တော်တို့ဒေတာခံပို့ဒေတာခံနေပြီးရင်ကျွန်တော်တို့နောက်ပြီးတော့ဒါမှရှိနေတဲ့အပြေဝင်တွေပေါ့နော်ဒီတက်ဖွဲ့နဲ့ကျွန်တော်ကရင်တိုင်နေရတဲ့အချိန်မှာကျွန်တော်ကဖျားတော့ကောင်းပါတော့နော်ဒါပထမဆုံးခြေလမ်းဖြစ်တယ်ကျွန်တော်တို့ဒီဘက်ကအတိမဆောင်အောင်လဲကျွန်တော်တို့ကအဲ့ဒါကိုထည့်သွင်းစဉ်းစားပြီးတော့ကျွန်တော်ကကျွန်တော်ကစိတ်ရည်ကိုကျွန်တော်တို့ကပြင်ဆင်ရတဲ့နေသားမှရှိရပေါ့နော်ဆိုတော့ကျွန်တော်တို့ကဒါတွေကိုကျွန်တော်တို့ကထည့်သွင်းစဉ်းစားပြီးတော့လုပ်ခဲ့ရတဲ့ကြောင့်ကျွန်တော်တို့ကဖျားတော့ကောင်းများခဲ့တယ်ပေါ့နော်ဖျားခဲ့တယ်နောက်ပြီးတော့ကျွန်တော်တို့အောင်မြင်မှုအရကျွန်တော်ကကြည့်မြင်နေလဲကျွန်တော်တို့ဒီလိုတွေ့တော့ရတယ်ကျွန်တော်တို့ဒီဆုတ်ခွာလာတဲ့အချိန်မှာတော့ညကကျွန်တော်တို့ဟိုလုံချုံဖို့ပေါ့နော်ကျွန်တော်လုံချုံဖို့ဦးစားပေးပြီးတော့ကျွန်တော်တို့ကုညီပေးရရရှိရဲဒါတွေကိုဒီချိန်အပြည့်ကျွန်တော်တို့ကတော့ဆင်ဒီဒီချမ်းတောင်းကိုဝင်လာတဲ့အတွက်ကြောင့်ဗီဒီယိုထူးရကျွန်တော်တို့တော့အဓိကတော့ဘိုးဗီဒီယိုထူးပေါ့နော်ဘိုးဗီဒီယိုထူးရဲ့ထောက်ခံမှုတွေပြန်ကျွန်တော်တို့ကုညီမှုတွေကတော့ရရှိလာတာပေါ့နော်ဒါလည်းကျွန်တော်အကျိုးအမြတ်တွေပေါ့နော်ဒီလိုတွေထောက်ခံမှုတွေကျွန်တော်တို့ကအဲ့နဲ့များကျွန်တော်ရရှိလာတဲ့နေသားပဲရှိပါတယ်ကျွန်တော်တို့ကတော့မှာအခုချမ်းတောင်းကိုစတင်ပြီးတော့ကျွန်တော်ထုတ်ပေါက်တဲ့အတွက်ကြောင့်ဒါလည်းကျွန်တော်ပထမဆုံးချိန်လမ်းလမ်းလိုက်တဲ့နေရာမှာကျွန်တော်တို့ကဒါကျွန်တော်တို့တက်ဖွဲ့အနေနဲ့တော့ဒါအောက်ပုံတစ်ခုလို့လည်းကျွန်တော်ကတမတ်ထားပါတော့တမတ်နဲ့မှတ်ယူရတယ်။နောက်ပြီးတော့ကျွန်တော်တို့အခက်ခဲတော့ဟိုတော်တော်များများကျွန်တော်တို့ပြောရရင်ကျွန်တော်တယင်းအတူတူပေါ့နော်။ဒါပါဝင်တဲ့တယင်းအတူတူပြီးတော့ဒါလည်းတော့အဓိကလက်နက်ခဲရတာလက်နက်ခဲရမှာတော့ကျွန်တော်တို့ကျွန်တော်ဆိုရင်ဟိုအချိန်ထိတာသွားရတာကျွန်တော်လက်နက်မစုံပေါ့နော်။ကျွန်တော်တက်ဖွဲ့လူကလက်နက်မစုံဘူး။မစုံတော့ကျွန်တော်ကအတူတက်နဲ့ကျွန်တော်ကရှေ့တန်းသွားရတယ်အားရှိရတယ်။ဆိုတော့ကျွန်တော်ကလက်နဲ့မပြည့်စုံတာရှိရဲ့ပြန်ကျွန်တော်ခရမ်းမိကြောက်ရေမစုံတာရှိရပါတော့ဆိုတော့ဟိုပြောမစင်ဟိုဟာလေးကအခက်ခဲပြီးကြောက်မယ်ကျွန်တော်ကဒီစခန်းအနေတော့သာပါတော့အရာသေးတာတော့ဟိုတော့မရခဲ့တာဖြစ်ရှိရပါတော့ဖက်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကဘလို့ပုံစံနဲ့တုတ်ပြန်လာတာတွေတွေ့ရလဲဟုတ်ကဲ့ဗျာဟိုကျွန်တော်တို့ဒီဟိုမပြောရလဲဆိုတော့ဒီတို့ကျွန်တော်တို့စခန်းတစ်ခုကိုကျွန်တော်ဝင်စားတဲ့အချိန်မှာဟိုစခန်းအတွင်းအပြင်ပေါ့နော်အဒီဒီတို့စခန်းတစ်ခုလုံးရဲ့အနေထားရစီတော့ဟိုအရာတော့ပြောမယ်ဆိုရင်ကျွန်တော်တို့ပြန်ပြီးတော့ခုခံပြည့်တဲ့နေရာမှာတို့လက်နက်ကြီးပေါ့နော်ဒီကကိုးတွေပေါ့နော်ကိုးတွေလက်နက်ကြီးဒီကထားပြီးတုံးတဲ့နေထားရှိရဲဒါလူပြောမယ်ဆိုရင်တော့တို့မှာဟိုတော်တော်လေးအကြောက်တရားတယ်ပေါ့နော်အကြောက်တရားရဲ့ဒါအဖြစ်တို့ဘာလို့လဲတို့ဒီဟာကြီးကိုတို့မမျော်လင့်ထားတဲ့အတွက်ကြောင့်တို့ဘာကြီးကိုအော်ဝါးနေထားရှိမှာပေါ့နော်တို့လုံးဒီတော့မှာသူကတဲ့ရှင်ဟိုလမ်းပြီးတော့အခုကောင်းတဲ့အနေထားကြီးရှိပါလေ။ဒီကျွန်တော်စက်ကူကတော့ဒီဒီကျွန်တော်ကတော့ဒီလင်းလင်းလေးလေးပေါ့နော်။ဒီလင်းလေးဒီကျွန်တော်တို့တော့ဖတ်ဖို့ဒီစီဆိုင်ပေါ့နော်။အဒီကစီဆိုင်လေးလေးလေးတိုင်ရတဲ့ကျွန်တော်တို့စက်ကူလာတာရှိပါတော့။အဒီကတော့ပြေဝနဲ့ပေါင်းပြီးတော့လာတာရှိရပြန်ဟုတ်။ပြေဝကတော့ကားနဲ့စီးနဲ့လာတယ်ပြောရမှာဟုတ်။နောက်တစ်ခုကနှစ်ဖက်တိုက်ပွဲအတွင်းထိကအကြဆုံးမှုအခြေအနေကရောဘယ်လိုတွေရှိခဲ့လဲ။ဒီကအကြဆုံးစီးရင်တော့ကျွန်တော်တို့အာတရင်းမှာတင်ခဲ့တဲ့အတိုင်းပါပဲဟိုဒီကျွန်တော်တို့ဖက်ကတော့ဟိုလုံးဝကိုအော်ဒီခိုင်မှုကတော့ဟိုရေဘော်တရားပေါ့နော်ရေဘော်တရားဟိုကကိုကိုပွဲလို့ဒါကိုကို champion ပေါ့နော် champion ပြီးတော့ပျက်စီးမှုတွေတချို့ရှိခဲ့ပါတယ်ဒါကိုကိုကပျက်စီးခဲ့တယ်ပြီးတော့ဟိုတရားအနေနဲ့ဇာယရှိခဲ့တဲ့နေသားတော့ရှိပါတယ်ဗျာဒီလိုဖက်တော့ကျွန်တော်တို့အာတရင်းမှာတင်ခဲ့တဲ့အတိုင်းဟိုဘက်မှာတော့ကြာဆုံးများပါတယ်ဗျာပြီးတော့ဒီတိုက်ပွဲအတွင်းစစ်ကောင်စီဩဇာကံ PNO ပြည်သူစစ်ကစစ်ကောင်စီအတွက်စစ်ကူလာတယ်ဆိုတဲ့အပဒီပေါ်မှာဘာပြောချင်တာရှိမလဲ။ဟုတ်ကဲ့ဗျာဟုတ်အဲ့ဒါကြတော့ကျွန်တော်တို့ထိတိုက်တွေ့မှုမရှိခဲ့ဘူး။မရှိခဲ့ဘူးဆိုတော့ကျွန်တော်ကတတင်းကြားနဲ့ပြောမယ်ဆိုရင်ဟိုကျွန်တော်တို့ရဲ့လက်နေအားရဲ့ကျွန်တော်အရန်ကြီးပေါ့နော်မလို့တော့တော့ဘူးပေါ့။တော့တော့ပဲနဲ့ကျွန်တော်ကထိတိုက်လည်းမတွေ့ရှိဘူး။ကျွန်တော်ကအပေါ်ဝန်သူဖြစ်တဲ့ကျွန်တော်စစ်ကောင်စီကိုလည်းကျွန်တော်တို့ကဟိုတိုက်ခိုက်သွားမှာပေါ့နော်။ပထမဆုံးခြေလမ်းဖြစ်တဲ့ဟိုဒီကျွန်တော်ရည်ရွယ်ချက်တော့ကျွန်တော်တို့ကအပြတ်မခံအောင်ဆိုပြီးတော့မတော်ဆိုရင်ကျွန်တော်တို့ကပြန်ဖို့တဖြည်းတဲ့ချိန်မှာတကယ်လို့ထိလိုက်ရင်တိုင်းပေါ့ပြီးတော့ဒီတွေ့ဘာတွားတဲ့ချိန်မှာကျွန်တော်တို့ကပြိုင်ပုံများရလာနိုင်မယ်ဒီမှာလည်းကျွန်တော်တို့ဒီဘာအပင်ဆောင်လာတဲ့နေရာရှိတဲ့ကျွန်တော်တို့ကဆောင်ထွက်ပြီးတော့ကျွန်တော်တို့ကဟိုဆောင်ထွက်ခဲ့ရတဲ့နေရာရှိလို့လည်းပေါ့နောက်ဆုံးအနေနဲ့ပုပ်ဖြူသူတွေအပါအဝင် PNO ကိုဘာတွေများပြောချင်တာရှိမလဲအဓိကတော့ကျွန်တော်လက်နက်ပေါ့နော်အဓိကလက်နက်ခဲရန်တွေကျွန်တော်တပ်ပေါင်းစုအနေနဲ့ပဲဖြစ်စေကျွန်တော်တို့တပ်ဆိုင်ရာတရင်အစီအစဉ်ကိုလည်းဖြစ်စေကျွန်တော်တို့ကလည်းအားတဲ့ဒီလက်နက်ခဲရမှုကြောင့်လည်း
ဟိုဗီဒီယိုနဲ့ပဲလဲဟိုဒါပဲဆက်လက်ပြီးတော့ကျွန်တော်ထောက်ပံ့ပေးကြဖို့ပေါ့နော်ဒီတစ်ချက်လေးပြန်လာတယ်ကျွန်တော်တို့အာဒီကတော့ဒီကျွန်တော်ပြန်ဟိုပေါ့နော်ဒီကပြန်ဟိုကလည်းဒီနောက်နောက်လဲကျွန်တော်တို့ဒီတပောင်းစုရဲ့အာ process မျိုးတွေလည်းပြန်ကျွန်တော်တို့အာထိတ်လိုက်ပြေဆိုပိုင်းနဲ့ကျွန်တော်တို့တန်းဝင်ဟပေးတာမျိုးပေါ့နော်အာအာထိုဒီလာမျိုးလည်းကျွန်တော်တို့အာပုံကြီးပြန်ပုံကြီးပေးဖို့ပေါ့နော်ဒီကျွန်တော်တို့ process ချတော့ process ပြန်နေချင်မှာပုံကြီးပေးဖို့ရဲဟာရတော့ကျွန်တော်မေတ္တာရက်ခတိလဲတိုးတောင်းရလဲကျွန်တော်ရနေပြီးတော့အစကားသားနေနဲ့ဟိုအာပူဝကပူသွဲပြီးတော့လောက်ချမ်းနေတယ်တော့ကျွန်တော်တို့ကဒီ drone နဲ့တိုက်ရိုက်တိုင်းဖို့လဲချီကောင်းတယ်ရှိလာနိုင်ပါတယ်